ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့စားပလင်မောင်နဲ့ရွှေကိုရံတော်ဆိုတဲ့ဝိတ္ထုဇာလံအပိုင်းသုံးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေတညာတနာ၌ကြီးမြတ်နိုင်ကန္နာလန်အနီးမှာရှိတဲ့မြတ်သုံးကောင်ပွဲရုံရဲ့အနောက်မှာပွဲရုံလုံသမားများစုပြီးညစာစားတောက်နေကြပါတယ်ပွဲရုံလုံသမားတွေကပွဲရုံအနောက်မှာရှိတဲ့ဇပွဲရှိကြီးပေါ်မှာအင်တုံကြီးတစ်လုံးချပြီးပုံးရင်နဲ့ဝတ်သားဟင်းကိုထဲကမြင်းဆက်စွာစားတောက်နေကြပါတယ်အလုံသမားများထဲမှာတော့အသက်ငယ်ဆုံးကအသက်73နှစ်အရွယ်လူငယ်လေးတစ်ယောက်ဖြစ်ပါတယ်။အဲဒီလူငယ်လေးရဲ့အမည်ကတော့မောင်တင့်တယ်လို့ခေါ်ပါတယ်။မောင်တင့်တယ်ကမြောက်သုံးကောင်ပွဲရုံမှာရှိတဲ့အခြားသောအလုပ်သမားများနဲ့မတူဘဲပွဲရုံပိုင်ရှင်ထံမှာကျွန်အဖြစ်ရောင်းစားခြင်းခံရသူဖြစ်ပါတယ်။လူငယ်တဲ့နှစ်တုန်းကမောင်တင့်တယ်ကိုလူတစ်ယောက်ကခေါ်ဆောင်လာပြီးပွဲရုံပိုင်ရှင်ဥတိတ်ခွန်းထံမှာ၃နှစ်တိတိခိုင်းစေဖို့အတွက်ငွေ300နဲ့ရောင်းစားခဲ့တယ်လို့ဆိုပါတယ်။ဒီချိန်ကစပြီးမောင်တင့်တယ်လည်းဥတိတ်ခွန်းရဲ့မြောက်သုံးကောင်ပွဲုံမှာအများစုရဲ့ခိုင်းပတ်ဖြစ်ခဲ့ရပါတယ်။မောင်တင့်တယ်ကိုအလုသမားများအားလုံးကအနိုင်ယူကြပါတယ်။ပွဲုံပိုင်ရှင်ဥတိတ်ခွန်းရဲ့မိမဒေါ်ကျင်မူကြီးကလည်းသားသမီးချင်းမစာမနာပဲခိုင်းစေပါတယ်။ဥတိတ်ခွန်းရဲ့သားမောင်တိတ်စိန်ကလည်းမောင်တင့်တယ်ကိုနိုင်ထက်စီးနှင်းပြုကျင့်ပါတယ်။ဒါအပြင်ဥတိတ်ခွန်းရဲ့ပွဲုံမှာခေါ်ယူထားတဲ့မြတ်မြမခင်သက်စားတဲ့မင်းကလေးများကလည်းမောင်တင့်တယ်ကိုမထင်းမထင်းသလိုစူပူချိမ့်ပေါက်ပါတယ်ပွဲုံပိုင်ရှင်ဥတိတ်ခွန်းရဲ့တူတော်ဆက်တဲ့ဘိုယူးဂျော်နီဆိုသူကလည်းလူမဆန်စွာနှိပ်စက်ညှဉ်းပန်းတတ်ပါသေးတယ်မောင်တင့်တယ်ကလေးကတော့အလုသမားများရဲ့နိုင်ထက်စီနေပြုခြင်းမှုကိုသီးခံပြီးပုံးရည်ကြီးနဲ့ထမင်းကိုသာနေဖန်ရင်းနဲ့မြင်းဆက်စွာစားတောက်နေပါတယ်ဒီခိုင်မှာပဲပွဲုံပိုင်ရှင်ဥတိတ်ခွန်းရဲ့ကျဲလောင်းတဲ့အတန်ကြီးကိုကြားလိုက်ရပါတယ်ဟဲ့အောင်တင့်တယ်ကြီးငါ့ကိုအရက်ဝယ်ပေးအောင်ဆိုတဲ့ဥတိတ်ခွန်ရဲ့ကျဲလောင်တဲ့အတန်ကြီးကြောင့်စားလက်စပကံကိုချကကမန်းကရန်လက်ဆေးပါတယ်ဒီတော့ကျန်တဲ့လုံသွားများကဟဲ့ကောင်မင်းပကံထားခဲ့ပြီးပြန်လာရင်တော့ဘာမှမကြံတော့ဘူးနော်လို့ဝိုင်းဝန်းနောက်ပြောင်ကြပါတယ်တင့်တယ်လည်းအလုံသမားများကိုကြည့်ရှုကနှကောင်းရှုံလိုက်ပြီးခမရတို့ဒီလောက်တောင်ငတ်ကြည့်ကြရင်လဲကျုပ်ပကံထဲကအကြံတွေကိုစားလိုက်ပါတော့ကျုပ်ဒီနေ့ညအငတ်ခံလိုက်မယ်လို့ဆိုကဥတိတ်ခွန်းကြီးရှိတဲ့ပွဲရုံရဲ့အပေါ်ထက်ကိုပြေးတက်သွားပါတယ်ဥတိတ်ခွန်းကတော့ပွဲရုံရဲ့ပေါ်ထက်မှာရှိတဲ့ပလက်ကလထိုင်းကြီးပေါ်မှာအငိမ့်စားထိုင်ပြီးတော့မြတ်များဆိုတဲ့မင်းကလေးရဲ့အနှိတ်အနေကိုခံလို့နေပါတယ်ဥတိတ်ခွန်းကမောင်တင့်တယ်ကိုမြင်တဲ့အခါမှာတော့ဟဲ့အောင်တင့်တယ်အရက်တောက်ချင်လို့ခေါ်လိုက်တာအရက်ဝယ်ပေးစမ်းလို့အော်ဟစ်ပြောဆိုပါတယ်ဒီတော့တင့်တယ်ကပတ်စံပေးလေဗျာကျုပ်ရဲ့လက်ထဲကိုပတ်စံရောက်တာနဲ့အရက်ရောက်စေရမယ်လို့ပြောပါတယ်ဥတိတ်ခွန်လည်းသူ့ရဲ့အိတ်ထဲမှာရှိတဲ့ပိုက်ဆံတမှုကိုထုတ်လိုက်ပြီးရော့အရက်တပရင်းသွားဝယ်လာခဲ့အမီးအတွက်တော့ကြော့ကြော်ဝယ်လာခဲ့ကြားလာဆိုပြီးခိုင်းစေလိုက်ပါတယ်ဒါကြောင့်မောင်တင့်တယ်လည်းအနီးနားမှာရှိတဲ့အရက်ဆိုင်ကိုအမြန်ဆုံးတွားရောက်ဝယ်ယူပါတယ်ဒီနောက်အရက်နဲ့ကြော့ကြော်များဝယ်ယူပြီးဥတိတ်ခွန်ထံကိုပြန်လာခဲ့ပါတယ်အင်ကြီးရဲ့ပေါ်ထက်ကိုသွားပြီးဥတိတ်ခွန်ကိုအရက်နဲ့ကြက်ကြော်များပေးရတဲ့ခါမှာတော့အနီနာကိုဥတိတ်ခွန်ကတော့ဒေါ်ကျင်မူရောက်ရှိလာပြီး"အော်မင်းကငါ့ယောက်ျားကိုအရက်နဲ့ကြက်ကြော်တွေဝယ်လာပေးတယ်ဟုတ်လားနင့်ကိုအရက်ဝယ်မပေးပါနဲ့"လို့ဘယ်နှခါပြောရမလဲ"ကဲဟဲ့ငါ့ရဲ့စကားကိုနားမထောင်ချင်အောင်လို့ဆိုကမတိနားမလဲတဲ့မောင်တစ်တဲရဲ့ခေါင်းကိုထောက်ခနဲမီအောင်ခောက်လိုက်ပါတယ်မောင်တစ်တဲလည်းဒေါ်ကျင်မူကြီးကိုကြည့်ကအန်ကိုချိန်လိုက်ပြီး"ဒီမှာဒေါ်ကြီးထောင်ကဲကြီးကကျုပ်ကိုဝယ်ခိုင်းတာဝယ်မပေးလို့ရမလားဗျသူခိုင်းတာကျုပ်မလို့ရင်ကျုပ်ကရိုက်ခံရမယ်အတော်ကြီးကလည်းကျုပ်ကိုအရက်ဝယ်မပေးရဘူးလို့ပြောတယ်ကျုပ်ကဘသူစကားကိုနားထောင်ရမှာလဲဒီအိမ်မှာထောင်ကဲကြီးကဘိုလားဒေါ်ကြီးကဘိုလားဘိုဘသူလဲဆိုတာကိုတော့ကျုပ်ကိုပြောပါလို့မေးတဲ့အခါထောင်ကဲကြီးကဒေါ်ကျင်မူကြီးကိုမျက်စောင်းခဲကြည့်လိုက်ပြီးဟဲ့ကောင်တက်တယ်ဒီပွဲရုံမှာငါကဘိုပဲလို့အော်ဟစ်ကြုံရပါတယ်ဒီခိုက်ဒေါ်ကျင်မူကြီးကထောင်ကဲကြီးကိုမကြည်မနက်ကြည့်ပြီးဘာ
ပွဲရုံမှာရှင်ကဘိုးဟုတ်လားပွဲရုံကဘသူပိုင်းနဲ့ပွဲရုံလည်းရှင့်တေချာစဉ်းစားကြည့်စမ်းပါဦးရှင်ကရှင်တို့ကကျမရဲ့မိဘတွေပိုင်းနဲ့ပွဲရုံမှာအလုပ်တမမဟုတ်လားကျမရှင်ကိုယူလို့ပွဲရုံပိုင်ရှင်ဖြစ်လာတော့မြားဘိုးလုပ်လို့ရမလားဒီပွဲရုံမှာကျင်းမူကဘိုးပဲလို့အော်ဟစ်ကြုံရပါတယ်ထောင်ကဲကြီးဦးတိတ်ခွန်လည်းလက်သေးကိုစုတ်ကစပွဲခုံတိုင်းကနေထူပြီးဘာပဲဖြစ်ဖြစ်ဒီအ
ကျွန်တော်ကိုမလာကြောက်လို့မရဘူးဒါကြောင့်မြတ်သောကောင်မှာငါဖို့ပဲငါရဲ့စကားကိုနားထောင်ရမယ်ငါရဲ့တောက်ချင်ရင်မင်းဝယ်ပေးရမယ်လို့ပြောပါတယ်ဒေါ်ချင်မူကြီးလည်းသူ့မရဲ့လင်ယောက်ကြားကိုအလုံးမဲ့ဒေါသဖြစ်သွားပြီးတော့မစီမစိုင်းမောင်းတက်တဲ့ရဲ့ခေါင်းကိုထောက်ခနဲ့ထောက်ခနဲ့ဆက်တိုက်ခောက်ပါတယ်မဝယ်ရဘူးခဲ့မဝယ်ရဘူးငါရဲ့စကားကိုပဲနားထောင်ရမယ်ကြားလားလို့ဆိုကားခေါင်
အနိုင်မယူနိုင်တာကြောင့်မောင်တက်တယ်ကိုမဲပြီးတော့ရိုက်ခြင်းဖြစ်ပါတယ်မောင်တက်တယ်လည်းဂျားတွေကနေမစီမဆိုင်အနာခံလိုက်ရတာကြောင့်ရင်ထဲမှာနာကျင်သွားပါတယ်မျက်ရည်မကြောင်ထိုင်ရင်နဲ့သူ့ရဲ့ခေါင်းပေါ်ကိုစင်ကဲကျရောက်လာတဲ့ရိုက်ချက်တွေကိုအန်တူပြီးတော့တင်းတင်းကြိတ်ခံထားရပါတယ်ဒီနောက်ထမင်းစားဝိုင်းကိုပြန်ရောက်တော့သူ့ရဲ့တန်စလုံးလေးထဲမှာထမင်းတစ်စီတောင်မကျန်တော့ပဲပြောင်းတလင်းခါနေပါတယ်ဒီကနေ့ညလဲညစာငှက်ရပြန်ပြီဖြစ်ပါတယ်မောင်တက်တယ်လဲသူ့ကိုနိုင်ထက်စီနေပြုတ်ချနေတဲ့အလုပ်သမားတွေကိုစကားမတုတ်ပြန်တော့ပဲတံပကံလေးကိုသာဆေးပြီးတော့ပွဲရုံရဲ့အနောက်ဘက်မှာရှိတဲ့အိတ်ဆက်ရနေရာကိုရောက်အောင်သွားခဲ့ပါတယ်အဲဒီနေရာမှာဖျားစုပ်ကလေးတစ်ချပ်နဲ့ခေါင်းလေးတစ်လုံးသာရှိပါတယ်မောင်တက်တယ်လဲဖျားစုပ်လေးပေါ်မှာလှဲချလိုက်ပြီးရနောက်မျက်လုံးမြောက်မှိတ်ကဒါကတော့ငါဘဝရဲ့ဒုက္ခဆင်းရဲတွေပေါ့လေဦးလေးကပြောတယ်ဒုက္ခဆင်းရဲတွေကိုအများကြီးကြုံပြီးတော့မှဒုက္ခချမ်းသာတွေ့မယ်တဲ့နေပူတွေကလာတဲ့လူကမှနေရိပ်ရဲ့အရသာကိုသိမယ်လို့ပြောတယ်တကယ်တော့မြောက်သုံးကောင်ပွဲရုံဟာငါအတွက်ငရဲခန်းကြီးဖြစ်နေပြီဒီပွဲရုံကလူတွေအားလုံးငါ့ကိုဝိုင်းပြီးတော့အနိုင်ကျင့်နေအနိုင်ဆုံးမင်းကလေးနှစ်ယောက်ဖြစ်တဲ့မြတ်မြတ်နဲ့မခင်တကာတော်အမြဲတမ်းနှိပ်စက်ညှက်ပန်းကြတယ်ထမင်းဟင်းတွေချက်ပြုတ်ဖို့အတွက်ထင်းတွေခွဲပေးရသလိုဈေးကိုလည်းအခေါက်ခေါက်အခါခါသွားပြီးတော့မိကြံငယ်တွေပစ္စည်းတွေငားယူပေးရတယ်ဘလောက်လုပ်ပေးလုပ်ပေးအကောင်းမပြောကြဘူးအလုပ်တစ်ခုခုများအမှားယွင်းဖြစ်လာပြီဆိုရင်တော့ငါးခေါင်းပေါ်ကိုပုံချကြတယ်လို့ပြောရင်မြတ်မြတ်နဲ့မခင်တက်ရဲ့အနိုင်ကျင့်မှုတွေကိုမျက်လုံးထဲမှာပြန်လည်မြင်အောင်လာပါတယ်ဘိုးယူဂျော်နီဆိုတဲ့သူကလည်းဒေါ်ချင်မူရဲ့တူဖြစ်တာကြောင့်မြောက်သုံးကောင်ပွဲရုံမှာခုနေရဆက်ဆက်ဒီနေရာဆက်ဆက်ပါဝင်တတ်ပါတယ်တရုတ်တယောက်ပြပေမဲ့လည်းမျက်နှာဖြူအင်္ဂလိပ်တွေကိုအလုံးမဲ့အထင်ကြီးသူဖြစ်ပါတယ်ဒါကြောင့်ဘိုယူတို့ရဲ့ထုံးစံအတိုင်းအင်္ဂလိပ်စကားအကျိုးပဲ့တွေကိုဟိုမရောက်ဒီမရောက်ပြောဆိုပြီးကြီးမြင့်နိုင်ကန်နာမှာရှိတဲ့မိမဟုသမယကိုနောက်ပိုးယူလုပ်နေသူဖြစ်ပါတယ်တခါတော့ကဘိုယူဂျော်နီနောက်ပိုးယူမထွက်ခင်မှာသူ့ရဲ့ရှုဖနက်ကိုမောင်တက်တယ်ကိုခေါ်ပြီးပျောင်စင်အောင်တိုက်ချုပ်ခိုင်းပါတယ်မောင်တက်တယ်လေဘိုယူဂျော်နီရဲ့ဖနက်ကိုပျောင်စင်အောင်တိုက်ချွတ်ထားပြီးမဲ့ရှူဖနက်ကိုပွဲရုံအလုပ်သမားတို့ရဲ့ကွန်တွေစတုံးပေလို့သွားခဲ့ပါတယ်ဂျော်နီကမိမနောက်ပို့ဖို့အတွက်အကြနာပြင်ဆင်ပြီးသူ့ရဲ့ရှူဖနက်ရှိရာကိုရောက်လိုလာပါတယ်ဒီကဖနက်မှာကွန်တွေပေးချန်နေခြင်းကိုမြင်တော့အလုံးမဲ့ဒေါသပုံထားသွားပြီးဟဲ့ကောင်တက်တယ်လာစမ်းငါ့ရဲ့ရှူဖနက်ကိုအသေးချာတိုက်ထားလို့မှားထားရတဲ့ကွန်တွေတွေပါလားမင်းသေဖို့သာပြင်လို့ဆိုကားမောင်တက်တယ်ကိုအနီးနားခေါ်ယူပြီးပါးကိုဖြန်းကနေရိုက်လိုက်ပါတယ်မောင်တက်တယ်လည်းရှူပနမှာကွန်တရွေးများပေးချန်နေခြင်းကအလုသမားတယောက်ရဲ့လက်ချက်ဖြစ်ကြောင်းပြောဆိုပါတယ်ဒါပေမဲ့ဘိုးယူဂျော်နီကတော့လက်မခံပဲမောင်တက်တယ်ကိုလက်သီးနဲ့တစ်ချက်ပြီးတစ်ချက်ထိုးလျာလူမမယ်ကလေးငယ်ကမြေပေါ်ကိုပြိုလဲကျသွားပါတယ်မောင်တက်တယ်လည်းကျသွားတော့ဘိုးယူဂျော်နီလည်းအားမရနိုင်သေးတာကြောင့်ခြေနဲ့ဆောက်ကံပြန်ပါတယ်မောင်တက်တယ်လေသူ့မှာအပြစ်မရှိပါပဲနဲ့အနိုင်ထက်စီနေပြုတ်ချင်ခံနေရတဲ့နေကိုဘယ်တော့မှမမေ့မရခဲ့ပါဘူးဒါအပြင်ဦးတိတ်ခွန်းဒေါ်ချေမူနဲ့သူတို့ရဲ့သားအိမ်မှာခိုင်းမို့အတွက်ခေါ်ထားတဲ့အလုသမားမင်းကလေးများအလုယုံကအလုသမားများစတဲ့သူများရဲ့နှိပ်စက်ညှဉ်းပန်းခြင်းကိုလည်းအများရန်ခံရပါတယ်မောင်တက်တယ်လေအဲ့ဒီညကနာကျင်တဲ့စိတ်ဝေနာကြောင့်တညာလုံးအိမ်မပြောပဲရှိနေပါတယ်ဒီလိုဝေနာများကိုနာကျင်ခံစားရတဲ့ခါတိုင်းတစုံတယောက်ကိုသတိရတဲ့ဟန်နဲ့ကျုပ်ရဲ့ဘဝကတော့ငရဲခန်းကိုရောက်နေပြီဦးလေးရေဦးလေးကငရဲကိုရောက်ပြီးမှန
နှိပ်ပိုင်းရဲ့အရာသာကိုသိရမယ်လို့ပြောခဲ့တယ်။ကျုပ်ကတော့ငရဲ့အရာသာကိုကောင်းကောင်းကြီးသိနေပြီ။နှိပ်ပိုင်းကိုအမြန်ဆုံးရောက်ချင်ပြီ။အမြန်ဆုံးလာပြန်ခေါ်ပါတော့လို့တကိုယ်တည်းရည်ရွယ်နေပါလေ။မောင်တက်တယ်ကိုသူ့ရဲ့မွေးစားဖခင်ကိုရန်အောင်ကဦးတိတ်ခွန်ထံမှာလာရောက်ရောင်းစားခဲ့ခြင်းဖြစ်ပါလေ။ဦးတိတ်ခွန်ထံမှာ၃နှစ်တိတိနေထိုင်ပြီးရင်တော့လူဘဝအကြောင်းပုံမှန်သိရှိသွားမယ်လို့ဆိုကာရောင်းချခဲ့ခြင်းဖြစ်ပါလေ။သွားခါနီးမှာကိုရန်အောင်ကငါသွားတော့မယ်ဟဲ့တင့်တယ်ကြီး၃နှစ်ပြည့်ရင်ပြန်လာခဲ့မယ်။အဲ့ဒီချိန်ရောက်ရင်တော့မင်းရဲ့ဘဝဟာအခုထပ်ပို့ပြီးတော့ထူထားပေသားဖြစ်သွားမှာကိုမြင်အောင်သိတယ်ကွာ။ဦးတိတ်ခွန်ကြီးရဲ့ပွဲုံကလူတွေအားလုံးဟာမင်းကိုဝိုင်းဝန်းနှိပ်စက်ညှဉ်းပန်းကြမယ်။မိဘအလိုလိုက်ထားလို့ပျက်စီးနေတဲ့ဦးတိတ်ခွန်ရဲ့သားတိတ်စိန်ကလည်းမင်းကိုအနိုင်ကျင့်မှာပဲ။နောက်ပြီးဦးတိတ်ခွန်ရဲ့တူဘိုယူဂျော်နီကလည်းမင်းကိုစိတ်ဒုက္ခပေးမှာသိကြတယ်ဟဲ့။ဒီရင်ကြီးကမင်းအတွက်ငရဲခန့်ဖြစ်မှာမြင်အောင်သိတယ်လို့ပြောကာဒါဟာရီမောနေပါလေ။ဒီတော့မောင်တင့်တဲကဒီမှာဦးလေးဒီမြောက်သုံးကောင်ပွဲုံကြီးကငရဲခန့်ဖြစ်မယ်ဆိုရင်ကြောက်ကောင်းကောင်းကြီးငရဲခန့်လိုက်မယ်။ဘာကြောင့်လဲဆိုတော့ငရဲခန့်ပြီးတော့မှနှိပ်ပိုင်ရဲ့အရာသာကိုသိလိမ့်မယ်။ဒါကြောင့်နှိပ်ပိုင်ရဲ့အရာသာကိုကြောက်သိချင်တယ်။ငရဲခန့်မှာပျော်ပျော်ကြီးခံနိုင်အောင်မယ်လို့ဆိုကာမြောက်သုံးကောင်ပွဲုံမှာကြံနေရစ်ခဲ့ခြင်းဖြစ်ပါတယ်။မြောက်သုံးကောင်ပွဲုံကိုရောက်ပြီးတော့များမကြာခင်မှာပဲလူဘဝရဲ့ခါသီးမှုအမျိုးမျိုးကိုကြုံတွေ့ခဲ့ရပါတယ်။ပွဲုံမှာနေထိုင်တဲ့သူများအားလုံးကခြေစောလက်စောရှိကြပါတယ်။အဲဒီထဲမှာတော့ဦးတိတ်ခွန်ရဲ့တူဘိုယူဂျော်နီကအဆိုးဆုံးဖြစ်ပါတယ်။မိန်းကလေးတွေကိုနောက်ပိုးကျေးပြုလုပ်တဲ့အခါတိုင်းဦးတိတ်ခွန်ရဲ့တစ်တာတွေကနေငွေများခိုးယူလေးရှိပါတယ်။ဦးတိတ်ခွန်ကတော်ကြီးကဂျော်နီဘက်ကဖြစ်နေတာကြောင့်ဒီကိစ္စတွေကိုမမြင်ချင်အောင်စောင့်ထားပါတယ်။ဦးတိတ်ခွန်ကတစ်တာတွေရဲ့ငွေများပျောက်တဲ့ခါတိုင်းမောင်တက်တဲ့အပေါ်မှာလွှဲချလိရှိပါတယ်။ဒါအပြင်ဦးတိတ်ခွန်ရဲ့သားတိတ်စိန်ကလည်းသူ့မဘိုးမလောက်တဲ့ခါတိုင်းတစ်တာတွေရဲ့ငွေများကိုခိုးယူပါတယ်။သူခိုးယူတိုင်းလဲမောင်တက်တဲ့အပေါ်မှာသာလွှဲချလိရှိပါတယ်။ဒါကြောင့်မောင်တက်တဲ့ကအိမ်မှာနေရင်လူစိုးတစ်ခုဘဝကိုအလိုလိုနေရောက်ရှိနေရပါတယ်။မြောက်သုံးကောင်ပွဲုံပိုင်ရှင်ဦးတိတ်ခွန်ကိုတိုင်ကိုကအချင်းစာရိတ္တညံဖြစ်သူတစ်ယောက်ဖြစ်ပါတယ်။ဒေါ်ကျင်းမူကြီးမရှိတဲ့ခါတိုင်းအိမ်မှာခိုင်းစေဖို့အတွက်ခေါ်ထားတဲ့မိန်းကလေးတွေကိုရီးသက်သက်လှုပ်လေးရှိပါတယ်။မိန်းကလေးများကလည်းအင်ဒရီသိက္ခာမရှိဘဲဦးတိတ်ခွန်ထံကနေခြူစားလို့သူများဖြစ်တာကြောင့်ဟန်ဆောင်ထားပေမဲ့အပြိုလေးများတော့မဟုတ်ပါဘူး။သူများတို့ရဲ့ဇာတိရက်မြစ်မှာယောက်ျားအမျိုးမျိုးနဲ့ရှုပ်ပွေခဲ့မှုပါတယ်။များများကတော့အတွေ့အကြုံရှိတဲ့မိန်းမတစ်ယောက်ဖြစ်တာကြောင့်ဦးတိတ်ခွန်ကြီးကိုအယုံသွင်းပြီးလို့တို့ပုံသွင်းမှုအတွက်ကြံစီခဲ့ပါတယ်။ဦးတိတ်ခွန်ကြီးကဒေါ်ကျင်မူရဲ့ကွယ်ရာကိုရောက်တဲ့ခါတိုင်းမြတ်မြတ်ကိုသူ့ရဲ့အိတ်ခမ်းထဲကိုခေါ်လေးရှိပါတယ်။ဒီလိုနဲ့ဦးတိတ်ခွန်နဲ့မြတ်မြတ်တို့မြောက်သုံးကောင်ပွဲုံကြီးရဲ့အပေါ်ထဲမှာမြောက်ဆက်ခင်းလို့နေပါတော့တယ်။ခြံတစ်ခါခုန်ပြီးတဲ့နွားလိုမျိုးပဲမြတ်မြတ်ကိုကျူးလွန်ုံများနဲ့မကျေနပ်နိုင်ပဲမခင်သက်ဆိုတဲ့လုံကြီးပေါက်လာမိမကိုထပ်မံပြီးတော့ကျူးလွန်မှုကြံစီခဲ့ပြန်ပါတယ်။မခင်တကလည်းအင်ဂျရီသိက္ခာမရှိတဲ့မိမဖြစ်တာကြောင့်ဦးတိတ်ခွန်ကြီးနဲ့ကွယ်ရာမှာဖြစ်ချင်တိုင်းဖြစ်နေပါတယ်။ဒေါ်ကျင်းမူကြီးအိမ်မောကြတဲ့ခါတိုင်းမခင်တက်ရဲ့ခြေထောက်ထဲကိုဝင်ရောက်တောကြောင်တွေ့ရပါတယ်။မောင်တင့်တယ်ကဦးတိတ်ခွန်ကြီးရဲ့မိန်းကလေးများနဲ့မြောက်ဆက်ခင်တဲ့အဖြစ်ကိုကြည့်ပြီးဒေါ်ကျင်းမူကိုပြောပြဖို့အတွက်အချိန်ချင်းစူးစမ်းမိပါတယ်။ဒါပေမဲ့ဒေါ်ကျင်းမူကြီးဟာမယုံကြည်လို့သူ့ကိုသာညှဉ်းပန်းနှိပ်စက်မှာကိုစိုးဝင်တာကြောင့်မပြောခဲ့ပါဘူး။တညမှာတော့ဒေါ်ကျင်မူလည်းကြီးမြတ်နိုင်စိတ်ကမ်းမှာအငိမ့်ကရဲဆိုတာကြောင့်အငိမ့်ပွဲကြည့်ဖို့မြတ်မြတ်နဲ့မခင်သက်ကိုခေါ်ယူပါတယ်။မြတ်မြတ်နဲ့မခင်သက်တို့ကနှစ်ယောက်စလုံးအချံတူများဖြစ်ကြပါတယ်။ဒေါ်ကျင်မူကြီးရဲ့နောက်ကိုမလိုက်ဘဲနေမကောင်းဖြစ်ချင်ရန်စောင့်ပြီးတော့အိမ်မှာကျန်နေရစ်ခဲ့ပါတယ်။အိမ်ညာကဦးတိတ်ခွန်လည်းမြတ်မြတ်နဲ့မခင်သက်နှစ်ယောက်စလုံးလွတ်လွတ်လပ်လပ်ရှိနေတာကြောင့်ဘသူ့ကိုခေါ်ယူရမှန်းမသိဖြစ်နေပါတယ်။မကျန်စီတက်တော်တာကြောင့်မောင်တင့်တယ်ကိုအရက်ဝဲခိုင်းပြီးမြမြနဲ့မခင်သက်နှစ်ယောက်စလုံးကိုအရက်ဝိုင်းသို့ခေါ်လိုက်ပါတယ်။ဒီကမိန်းကလေးနှစ်ဦးကအရက်များငယ်ပေးခြင်းအမီးများပြင်ဆင်ပေးခြင်းတို့ကိုပြုလုပ်ပေးကြပါတယ်။အရက်သိက္ခာကင်းမဲ့တဲ့မိန်းမများဖြစ်တာကြောင့်ဦးတိတ်ခွန်ရဲ့အရက်များကိုလည်းယူပြီးတော့တောက်ကြပါတယ်။တုံးနဲ့တူမနာလိုဝင်တို့ဖြစ်ကရံပွဲများဖြစ်တာကြောင့်ဦးတိတ်ခွန်လည်းမိန်းကလေးနှစ်ဦးရဲ့ရံပွဲကိုကြားကနေတိုးတိုးတိတ်တိတ်တားဆီးရပါတယ်။ဒါပေမဲ့မင်းကလေးနှစ်ဦးစလုံးကဦးတိတ်ခွန်ရဲ့မယဉ်ငယ်များဖြစ်တယ်လို့တအူးနဲ့တအူးမန်တက်လျက်ရှိကဦးတိတ်ခွန်ရဲ့စကားကိုနားမထောင်ဘဲလုံးထွေးတပ်ပုတ်ကြပါတယ်။ဒီတော့ဦးတိတ်ခွန်လည်းဟေးကောင်းပါလေ
ရက်စိုးရလိုက်စမ်းငါစကားကိုနားမထောင်ဘူးဒါငါအချက်ကိုအိမ်မော်တက်ပြီးတော့ခွဲနေတာလားလို့ဟောဟိတ်ချိန်ပေါင်းလိုက်ပါတယ်ဒါပေမဲ့မခင်တန်တယ်မြတ်များလဲအချက်သိခါကင်းမဲ့တဲ့မိမမြန်ဖြစ်တာကြောင့်ထမင်းများကြွကြရတဲ့တိုင်းလုံထွေးတပုတ်ကြစေဖြစ်ပါတယ်ဦးတိတ်ခွန်ရဲ့တိုင်လုံးလဲတဝုံဝုံတတိုင်းတိုင်းနဲ့စူညံပေါ်လို့ချိန်နေပါတယ်ဦးတိတ်ခွန်ကြီးလဲမိမနှစ်ယောက်ကိုကြည့်က
ပြီးတော့ပွင့်ရုံအောက်ထက်မှာအိတ်ဆက်နေတဲ့လုတ်သွားတွေကအထိတ်တန်တဲ့ပွင့်ရုံပေါ်ပြစ်တက်လာကြပါတယ်။နောက်ဆုံးမှာဦးတိတ်ခွန်းနဲ့မိမနှစ်ယောက်တို့ရဲ့တရင်ကိုဒေါ်ကျင်မူကြီးတီးသွားပြီးရဟန်းပုံမိကြဒေါ်တာပေါက်ွယ်ကမိမနှစ်ယောက်စလုံးကိုအိမ်ပေါ်ကနှင်ချလိုက်ပါတော့တယ်။ ဒီချိန်ကစပြီးဦးတိတ်ကွန်ကြီးလည်းအထီးကျန်တကူတဲ့အရက်ကူတာဖော်ပြပြီးတော့နေထိုင်ခဲ့ပါတယ်။မိမမလိုက်စားရတဲ့အခါမှာတော့အရက်တောက်ချင်းအစာကျူးချင်းတို့ကိုပုံမပြုတ်လုပ်ပါတော့တယ်။ဦးတိတ်ကွန်ကြီးရဲ့ငမိုးရိပ်ချောင်းဒီမှာခြံကြီးတစ်ချန်ရှိပါတယ်။ဦးတိတ်ကွန်ကအားလက်တဲ့အချိန်တိုင်းအရက်ပလင်းကိုမြင်လဲပေါ်တင်ကမောင်းတက်တယ်ကိုခေါ်ပြီးအဲ့ဒီခြံကြီးကိုသွားလေရှိပါတယ်။မောင်
ဆိုတော့ဥတိတ်ကွမ်းကြီးကအစာကျူးသူတယောက်ဖြစ်တာကြောင့်အဲ့ဒီခြံကြီးမှာတရိတ်ဆန်မြောင်တပ်ဖြတ်ပြီးတော့စားတောက်ပါတယ်။ခြံကြီးကိုယောက်ျားအနီးနားပတ်ဝန်းကျင်မှာရှိတဲ့လယ်သမားများသိရင်ဥတိတ်ကွမ်းကြီးအတွက်ခွေးရှင်များလာပေးကြပါတယ်။ဥတိတ်ကွမ်းကအဲ့ဒီခွေးတွေကိုခြံကြီးအတွင်းမှာခြံခတ်ပြီးမွေးမြူထားကသူ့ရောက်ရှိတဲ့အခါတိုင်းကိုယ်တိုင်တတ်ပြီးတော့အမျိုးမျိုးချက်ပြုတ်
မောင်တင့်တွေကတော့ခွေးချစ်တဲ့သူတယောက်ဖြစ်တာကြောင့်သူ့ရဲ့ရှေ့မှာခွေးများတက်ဖြတ်ခြင်းကိုမနှစ်မြို့ပဲရှိပါတယ်။ဦးတိတ်ခွန်ကြီးပေးတဲ့ခွေးသားများကိုလည်းမစားဝင်ကြောင်ညှဉ်းဆန်ပါတယ်။ဒီအခါဦးတိတ်ခွန်ကဒေါသပုံထားပြီးအတင်းချုပ်နှောင်ကသူ့ရဲ့ပါဇက်တွေကိုခွေးသားများထုတ်ထည့်ပါတယ်။မောင်တင့်တွေလည်းမတက်တာတာကြောင့်ခွေးသားကိုမျိုးချလိုက်ရပေမဲ့ရင်ထဲမှာမခံနိုင်တော့လို့အန်ချမိပါတယ်။ဦးတိတ်ခွန်ရဲ့ခြံထဲမှာတော့တရိတ်ဆန်မျိုးစုံကိုမွေးမြူထားပါတယ်။ဘဲနဲ့ကြများလေးရှိပါတယ်။အရမူးတဲ့ခါတိုင်းဘဲတွေကိုကောက်ရိုးပုံနဲ့အရှင်းလက်လက်ပြတ်ထည့်ပြီးအပြင်ကနေမိမြိုက်ကရက်ဆက်စွာတက်ဖြတ်ပြီးတော့စားတောက်တက်ပါတယ်။ချောင်းရိုးတွေကငါးများကိုလည်းစိတ်ရှည်လက်ရှိနဲ့ထိုင်များလေးရှိတတ်ပါတယ်။အရှင်းလက်လက်ရှို့နေမှန်ပြီးမိဖုပ်စားတောက်တက်ပါတယ်။ဒီလိုမိဖုပ်ပြီးတော့စားတဲ့ငါးကအလွန်ပဲချုပ်ပြီးရသာရှိကြောင်းမကြာခဏပြောဆိုလေးရှိပါတယ်။ဦးတိတ်ခွန်ကတော့အသားစားကျူတဲ့နေရာမှာစံပြလူတောင်ခွဲရမှာဖြစ်ပါတယ်။တခါတော့ကလည်းမွေးဖမ်းသမားယူလာတဲ့စပုံးအုံးတစ်ကောင်ကိုချက်ပြုတ်ပြီးတော့စားတော့ပါတယ်။စပုံးအုံးကိုချက်ပြုတ်ရင်းနဲ့လူကိုအဖက်ဖက်ကနေခွန်အားတိုးပွားစေတာကစပုံးအုံးကငါတို့တရုတ်ပြည်ကဟိုတယ်ကြီးတွေမှာဆိုရင်စပုံးအုံးတစ်ကောင်လုံးကိုအင်မတန်ဈေးကြီးပေးပြီးတော့စားရတယ်။မွေပွေးသားတစ်ပကံဆိုရင်အင်မတန်ဈေးကြီးတယ်။ငါကတော့မွေကိုစွတ်ပြုတ်လုပ်ပြီးတော့တောက်တာချိုက်တယ်လို့ပြောပါတယ်။ဒီလိုမျိုးမိချောင်းသားမွေးသားများတာမကရိုးမတော်ကမြောင်များကိုလည်းမှာယူပြီးတော့စားတော့တတ်ပါတယ်။ဒါကြောင့်မောင်တင့်တယ်လည်းဥဋိတ်ခွန်းနဲ့နေထိုင်ရခြင်းကိုအလုံးမဲ့ဆက်စုပ်ရွရှာနေမိပါတယ်။မြောက်သုံးကောင်ပွဲုံကြီးမှာနေထိုင်ရခြင်းကကြီးမားလာတဲ့ဒုက္ခငရဲတွေကိုနေ့စဉ်ကြုံတွေ့နေရခြင်းဖြစ်ပါတယ်။တနေ့မှာတော့ဥဋိတ်ခွန်းရဲ့သားတိတ်စိန်ကသင်္ကန်းတိုက်တိုက်ကသင်္ကန်းတိုက်ပိုင်ရှင်ရဲ့သမီးကိုလက်ဆွဲပြီးစာပေးဖို့ကြိုးစားပါတယ်။ဒီတော့တင်ငန်းတိုက်ပိုင်ရှင်ရဲ့သားတွေကတိတ်ဆိတ်ရဲ့အပြုအမူမြင်တွေ့ပြီးစပိန်များနဲ့အနောက်ကလိုက်ကဝိုင်းဝန်းပြီးတော့ထိုးချိတ်ဖို့ကြိုးပမ်းပါတယ်။မောင်တစ်တယ်လည်းဥတိတ်ခွန်ကြီးအတွက်ကြီးမြင့်နိုင်စေကန်းကနေငပြောခိုင်ကြီးတစ်ခိုင်ကိုထမ်းပြီးတော့ပြန်လာစဉ်တိတ်ဆိတ်ကိုရံပြုတ်ဖို့ကြိုးပမ်းနေတဲ့တင်ငန်းတိုက်ပိုင်ရှင်ရဲ့သားများကိုဝင်ရောက်တားဆီးပေးပါတယ်။ဒီတော့တင်ငန်းတိုက်ပိုင်ရှင်ရဲ့သားများလည်းမောင်တစ်တယ်ကိုတိတ်ဆိတ်ရဲ့အပေါင်းအသင်းတယောက်တို့မှတ်ယူကာထိုးချိတ်ကြပါတယ်။ဒီလိုနဲ့တိတ်ဆိတ်ဟုံကာကွယ်ရင်းတင်ငန်းတိုက်ပိုင်ရှင်ရဲ့သားများနဲ့ရံပွဲများဖြစ်ပေါ်ပါတယ်။ခဏကြာမှာတော့ဖန်စီဘိုးအတွက်ကြိုးပမ်းလေရာတိတ်ဆိတ်နဲ့မောင်တစ်တယ်လည်းမြောက်သုံးကောင်ပွဲုံကိုခြေကုံတုပ်ပြီးတော့ပြေးခဲ့ရပါတယ်။ပလိများကတော့တိတ်ဆိတ်နဲ့မောင်တစ်တယ်ကိုမှတ်မိသူများဖြစ်တာကြောင့်မြောက်သုံးကောင်ပွဲုံကိုရောက်ရှိလာပြီးဖန်စီဘိုးကြိုးပမ်းပါတယ်။ဒီအခါတိတ်ဆိတ်ကတတိညံဖြစ်သူဖြစ်ပြီးသူတို့ဖြစ်ပွားတဲ့ရံပွဲကိုမောင်တစ်တယ်ရဲ့လက်ထဲလွှဲချလိုက်ပါတယ်။
မောင်တဲတဲကငါပြောခိုင်းကြီးကိုထမ်းပြီးကြီးမင်းနိုင်ကန်းနာကပြန်လာရင်းနဲ့တင်ငန်းတိုက်ပိုင်ရှင်ရဲ့သမီးစည်းလာတဲ့စပင်းကိုနောက်ပြောင်းနဲ့လို့ဆိုပါတယ်။မောင်တဲတဲလည်းသူ့ကိုမတရားစွပ်စွဲခံရတာကြောင့်တိတ်စိန်ဘက်ကိုလှည့်ပြီးဟဲ့အောင်တိတ်စိန်မင်းဘလို့ပြောလိုက်တာလဲကွမင်းနဲ့တင်ငန်းတိုက်ပိုင်ရှင်ရဲ့သားတွေရံပြစ်နေတာမြင်လို့ငါဝင်ပြီးတော့ထုတ်ချိန်တာလေ။ငါကတင်င
လဲအားဘာဖြစ်လို့တင်ငတ်တဲ့ပိုင်ရှင်သမီးကိုနောက်ရမှာလဲမင်းနဲ့မင်းကလေးတွေနဲ့နောက်ပြောင်ပြီးတော့ရံဖြစ်ကြတာငါကဝင်ပြီးတော့ကူညီထိုးချက်ရတာကွာမင်းဘာသာမင်းအေးစစ်ချက်မနေပဲမင်းမချောမင်းမလာတွေကိုလိုက်ပြီးတော့နောက်ပြောင်တတ်တဲ့အချင်းစရိုက်ကအတော်ဆိုးတယ်လို့ဆိုကတင့်တယ်ရဲ့အပြစ်ရအောင်လို့ပြောဆိုလိုက်ပါတယ်မောင်တင့်တယ်လည်းတိတ်ဆိတ်ကိုစိတ်ပြက်လက်ပြက်ကြီးကမင်းကတော့ထုံးစံအတိုင်းငါ့ပေါ်ကိုအပြစ်ပုံချပြန်ပြီလို့ပြောပါတယ်ဒီတော့မြောက်သုံးကောင်ပွဲုံပိုင်ရှင်ဦးတိတ်ကွန်းနဲ့ဒေါ်ကျင်မှုတို့လည်းမောင်တင့်တယ်ကိုရိုင်းဆိုင်စွာအော်ဟစ်ဆက်ဆိုပြီးလက်ထဲမှာရှိတဲ့ထုံများနဲ့ဝင်ရောက်ရိုက်နှက်ကြပါတယ်မောင်တင့်တယ်လည်းဝကြွေးရှိတယ်လို့သဘောထားကအန်ကိုတင်းတင်းကျိတ်ပြီးတော့ကြက်ကြန့်ခံခဲ့ပါတယ်ညာကိုရောက်တော့အိတ်မပြောသေးတာကြောင့်ပွဲရုံပြင်ပမှာရှိတဲ့ထင်းရှူတစ်တာဘုံများစီကိုရှောက်လန်းခဲ့ပါတယ်။ထင်းရှူတစ်တာဘုံမှာမှန်အင်ကိုမိထုံပြီးသူ့ရဲ့မွေးစားဖခင်ဦးရောင်ရေးသားခဲ့တဲ့စာအုပ်ကြီးတအုပ်ကိုဖတ်ရှုပါတယ်။ဦးရောင်ကအဲ့ဒီစာအုပ်ထဲမှာကဘာပေါ်မှာရှိတဲ့ထူးဆန်းတဲ့ဘဝတုဒ္ဒမျိုးစုံကိုရေးဖွဲ့ထားခဲ့ပါတယ်။မောင်တင့်တယ်လည်းအဲ့ဒီမှတ်တမ်းများကိုသဘောကျတော့တာကြောင့်မကြာခဏဖတ်ရှုလေးရှိပါတယ်။မောင်တင့်တယ်လည်းဦးရောင်ရေးသားထားတဲ့မှတ်စုကိုစိတ်ဝင်စားဖတ်ရှုနေတော့သူ့ရဲ့အနီးနားကနေအတန်ကိုကြားလို့ခေါင်းပေါ်ကြည့်လိုက်တဲ့အခါမိရဲ့အလင်းရောင်နဲ့ဦးရောင်ကိုမမျှော်လင့်မဲမြင်တွေ့ရပါတယ်။ဒီအခါမောင်တင့်တယ်လည်းဝမ်းသာအားရနဲ့ဟာဦးလေးပြန်လာပြီလားကျုပ်ကိုလာခေါ်လာလားလို့မေးမြန်းပါတယ်။ဒီတော့ဦးရောင်ကခေါင်းကိုခါရမ်းပြီးတင့်တယ်မင်းလူလောကကြီးရဲ့စိုးဝါးရက်စက်မှုတွေကိုလက်တွေ့ကြုံနေရပြီမဟုတ်လားတကယ်တော့လူလောကကြီးမှာခွန်အားမရှိဘဲနဲ့မရတည်နိုင်ဘူးလူဘဝဆိုတာကတောရဲ့ဥပဒေသားလိုပဲခွန်အားရှိနေမှရတည်နိုင်မယ်အသေးစိတ်ပြောရရင်တော့လူဘဝကြီးမှာရတည်နိုင်မှုခွန်အားရှိုံနဲ့မဖြစ်နိုင်ဘူးကြံရည်ဖိုင်ရင်နဲ့အခြေအနေနဲ့အချိန်ကာလကိုကြည့်ပြီးနေထိုင်သွားလာတတ်ရတယ်လွန်ခဲ့တဲ့နှစ်သားပေါင်းများစွာကဒိုင်နိုဆောတရဝါကြီးတွေဟာအခြေအနေနဲ့အချိန်ကာလမကိုက်ညီတဲ့အတွက်လောကကြီးတွေကထွက်သွားရရှာတယ်လောကရန်ဆိုတာကတော့စိုးဝါးရက်စက်တယ်ကြံ့ကြံ့ခံရင်ဆိုင်မှုဇွဲလုံလနဲ့ဝရိယရှိဖို့လိုတယ်လောကရန်နဲ့မရင်ဆိုင်ဘူးတဲ့လူဟာနေပူတဲ့ကိုမသွားဘူးတဲ့လူလိုပဲနေပူတဲ့ကိုသွားဘူးမှနေရိပ်ရဲ့အရသာကိုသိမယ်တသက်လုံးမွေးလာကလေးကချမ်းသာကြွယ်ဝခြင်းရဲ့အရသာအသစ်ကိုခံစားဖို့အတွက်ခဲရင်တယ်စင်ရနှပ်ပြီးလူကျင်နာတွေရဖို့အတွက်ကြိုးစားရုန်းကန်နေတဲ့ကလေးဟာအနာဂတ်မှာချမ်းသာကြွယ်ဝခြင်းရဲ့အရသာကိုပုံမူပြီးတော့ခန်းစားနိုင်တယ်။မင်းကိုတော့မြောက်သုံးကောင်ပွဲုံကြီးမှာ၃နှစ်တိတိကျုံအဖြစ်ရောင်းစားခဲ့တာငါမှရည်ရွယ်ချက်တွေအများကြီးရှိတယ်။ဒီပွဲုံမှာနေပြီးလူတွေအားလုံးရဲ့အနိုင်ကျင့်စော်ကားတာကိုမင်းခံယူနေတဲ့အချိန်မှာလောကကြီးအတွက်နေထိုင်မှုဘာတွေလိုအပ်သလဲဆိုတာကိုမင်းတစ်ဖြည်းဖြည်းရိပ်စားမိလာလိမ့်မယ်။မင်းကိုနိုင်ထက်စီနေပြုကျင့်ခံရတဲ့ခါတိုင်းအန်ကိုတင်းတင်းကျိတ်မခံပဲဖြေလျှော့ပြီးတော့ခံနိုင်မှုလိုတယ်။ရှင်ဟာလောကမှာရှိတဲ့အရာတွေထဲမှာတော့အပြော့ပြောင်းဆုံးပဲဒါပေမဲ့အင်မတန်ကြီးမားတဲ့ကြောက်ဆောင်ကြောက်တန်းကြီးတွေဟာရေရဲတိုက်စားခြင်းကိုခံရတဲ့အခါတဖြည်းဖြည်းပြိုကျပျက်စီးသွားတယ်။ဒါကြောင့်လောကမှာနေတဲ့သူတွေကရေလိုချစ်ချင်ပြီးနေထိုင်ရမယ်။အခက်အခဲတွေရင်ဆိုင်ကြုံတွေ့ရတဲ့ခါတိုင်းအဲ့ဒီအခက်အခဲတွေကသင်ခန်းစာယူဖျက်အောင်ကြိုးစားပါ။လူလောကမှာအမိုင်းမဲဆုံးအရာကဘာကိုမှတရိမမှုပဲနေထိုင်တဲ့ဒလိစရိုက်ပါပဲလို့ရှေလျားစွာရှင်းလင်းပြတာပါတယ်။မောင်တင့်တယ်လေဦးရောင်ကသူ့ကိုခေါ်ယူခြင်းမရှိသေးကြောင်းသိရတော့စိတ်ပြက်လက်ပြက်ဖြစ်မသွားပဲဟုတ်ကဲ့ပါဦးလေးပြောတဲ့အတိုင်းမြောက်သုံးကောင်ပွဲရုံမှာနေပြီးလူရီစီကအတွေ့အကြုံတွေကိုသင်ယူဖို့ကြိုးစားပါမယ်ဦးလေးနဲ့ပြန်ပြီးဆုံတွေ့တဲ့အခါချုပ်ကအတွေ့အကြုံတွေအများကြီးရှိတဲ့လူတယောက်ဖြစ်ရပါစေမယ်လို့ကတိပေးလိုက်ပါတယ်ဒီတော့ဦးရောင်လည်းဒီလိုဆိုရင်ဦးလေးသွားတော့မယ်လူလေးနဲ့ပြန်တွေ့ဖို့တစ်နှစ်လောက်ဆောင်ရအောင်မယ်ဘာပဲဖြစ်ဖြစ်မြောက်သုံးကောင်ပွဲုံမှာလူလေးအတွက်တင်ယူစရာတွေအများကြီးရှိတယ်။ gain ဦးလေးသွားတော့မယ်လို့ဆိုကအမောင်ရီထဲကိုဝင်ပြီးပျောက်ွယ်သွားပါတယ်။တညာတနာမြောက်သုံးကောင်ပွဲုံကိုဓမြတိုက်ချင်းခံရပါတယ်။
ဒီကမြတ်သောကဘွဲ့ရုံမှာရှိတဲ့လောက်သမားတယောက်ကကြီးမင်းနိုင်ငံကနားတော်သွားပြီးအရှက်များတောက်စားမှုရဲ့နေချိန်ဖြစ်ပါတယ်။ဦးတိတ်ကွမ်းတို့မိသားစုကအင်ဂျီရဲ့ပေါ်ထဲမှာဟင်းပွဲစုံလင်စွာနဲ့ညစာစားတောက်နေချိန်မှာသမီးများမမျှော်လင့်မဲ့ရောက်ရှိလာပြီးဦးတိတ်ကွမ်းတို့ကိုတနက်ဒါစားတဲ့လက်နက်များနဲ့ချိန်ဝဲထားပါတယ်။သမီးကောင်းဆောင်ကဦးတိတ်ကွမ်းနှစ်ဖူးကိုခြောက်လုံးပြူတနက်နဲ
ီးရှိတဲ့ပစ္စည်းတွေကိုကျုပ်တို့လှူလိုက်ပါလို့ပြောပါတယ်။ဦးဒိတ်ကလည်းအလုံးမဲထိတ်လန့်တုန်လှုပ်သွားပြီးလက်အုပ်ချီကမလုပ်ပါနဲ့ဆရာတို့ရဲ့ကျုပ်တို့ကပွဲရုံးဆိုပေမဲ့ပတ်စံများများဆဆမရှိပါဘူး။တနေ့တနေ့ရောင်းလို့ရတဲ့ငွေလည်းနည်းနည်းပဲရှိပါတယ်။ဒါဒီအလုံးကလည်းကျုပ်တို့ရဲ့အပိုင်မဟုတ်ပါဘူး။ကုန်သည်တွေကိုပြန်ပြီးတော့ရှင်းပေးရမှာပါလို့ငိုရိုတောင်းပန်ပါတယ်။ဒီကဓမ္မကောင်းဆောင်ကတဟားဟားရှီမောလိုက်ပြီးယောက်ျားအရင်မာကြီးလှုပ်ပြီးတော့ကျုပ်ကိုမျက်ရည်ကျပြမနေနဲ့ခမည်းမျက်နှာကြည့်ရတာကျုပ်ပို့ပြီးတော့တောင်ဓမ္မတိုက်ချင်းနဲ့စိတ်ပေါက်လာပြီ။မိခန့်တက်တာတွေမကပဲတဲ့အိမ်လုံးမှာရှိတဲ့ပစ္စည်းတွေကိုဓမ္မတိုက်သွားရမလားလို့ချိန်မောက်ပါတယ်။ဒီနောက်ကျန်တဲ့ဓမ္မတယောက်ကထော်ချင်းမူရဲ့လပင်းကိုဓာတ်နဲ့ထောက်ပြီးလောဘယန္တနာများကိုချုပ်ယူပါတယ်။ထော်ချင်းမူကြီးလည်းအထိတ်တလန့်ငိုယူပြီးလောဘယန္တနာများကိုချုပ်ပေးရပါတယ်။ကျန်တဲ့ဓမြတွေကလည်းဘိုလ်ယူချော်နီနဲ့ဦးတိတ်ခွန်ရဲ့သားတိတ်စိန်ထံကနေရွှေကျဲသီးရွှေဆွဲကျိုးရွှေလက်စော့စတဲ့ပစ္စည်းတွေကိုတစ်ခုပြီးတစ်ခုချုပ်ယူနေပါတယ်။ဓမြတွေကမောင်းတင့်တယ်ကိုလည်းမြင်တွေ့သွားပြီးဦးတိတ်ခွန်ရဲ့မိသားစုတယောက်တို့ထင်မြင်ကဟာဒီမှာတထေးသားလေးတစ်ခေါင်ပါလားဒီကောင်လေးစီမှာလဲဘာတွေရှိလဲရှာကြည့်လို့ပြောပါတယ်။မောင်းတင့်တယ်လည်းလက်ခါပြလိုက်ပြီးကျုပ်စီမှာဘာမှမရှိဘူးဆွဲကျိုးလည်းမရှိသလိုလက်စော့လည်းမရှိဘူးပေါင်းမိစုံနဲ့အင်ကြီးစုံပဲရှိတယ်လို့ပြောလိုက်ပါတယ်။ဓမြများလည်းမောင်တစ်တရဲ့ခနာကိုယ်ပေါ်မှာရှာဖွေပြီးတဲ့နောက်အဖိုးတံပစ္စည်းများမရှိတာကြောင့်လက်လျှော့သွားပါတယ်။ဦးတိတ်ခွန်တို့လင်မယားကိုရိုက်နှက်ပြီးမိခန့်တတာကိုတောင်းလေရာဦးတိတ်ခွန်ကြီးလည်းအရိုက်မခံနိုင်တော့တာကြောင့်မိခန့်တတာတော့ကိုထုတ်ပေးလိုက်ရပါတယ်။ဓမြများကလည်းမိခန့်တတာကိုကျွမ်းကျင်စွာဖွင့်ပြီးတဲ့နောက်မိခန့်တက်တာထဲမှာရှိတဲ့ငွေစက်ကူများနဲ့ရွှေငွေလောဘယန္တနာများကိုရယူပါတယ်။ဒီနောက်တော့အိမ်ပေါ်ထဲမှာရှိတဲ့လူတွေကိုမျက်လုံးဝေ့ကြည့်လိုက်ပြီးမောင်တက်တဲ့ကိုမြင်တဲ့အခါသူ့ရဲ့တပည့်တွေကိုမျက်ရည်ပြလိုက်ပါတယ်။တပည့်နှစ်ဦးလည်းမောင်တက်တဲ့ကိုဝိုင်းဝန်းဖမ်းချုပ်လိုက်ကြပါတယ်။မောင်တက်တဲ့လည်းအဲ့ဒီသူများလက်ထဲကနေရုံးကန်ရင်နဲ့ဟဲ့လူတွေခမရတို့ကြုပ်ကိုဘာလို့ဖမ်းတာလဲလို့အော်ဖြစ်ပါတယ်။ဒီတော့ဓမြခေါဆောင်ကဦးတိတ်ကွန်ဘက်ကိုလှည့်ပြီးခမရိုရဲ့သားကိုကျုပ်ကတစားကန်ဖြစ်ခေါ်သွားမယ်ဒီနေ့ညကျုပ်တို့အန်ရဲကဲကဲလွတ်မြောက်မယ်ဆိုရင်တော့မနေ့ပြန်မှာခမရိုရဲ့သားကိုပြန်ပို့ပေးမယ်ပရိတ်တွေကိုတိုင်လားတော်လားလို့ရင်တော့ခမရိုသားရဲ့အလောင်းကိုပဲမြင်တွေ့ရမယ်လို့ပြောလိုက်ရာမောင်တင့်တယ်လည်းအထိတ်တလန့်နဲ့လူစိုးကောင်းဆောင်ကိုကြည့်ပြီးဟာဟဲ့လူကျုပ်ကသူတို့သားမဟုတ်ဘူးကျုပ်ကိုမဖမ်းကြပါနဲ့လို့အော်ဟစ်ဆက်ဆိုပါတယ်ဒီတော့ဦးတိတ်ခွန်လည်းဓမြကောင်းဆောင်ကိုစိုးရိမ်နေဟန်နဲ့ကြည့်ပြီးကျုပ်ရဲ့ကလေးကိုခွန်သွားပါနဲ့ဗျာကျုပ်တောင်းပန်ပါတယ်သားလေးကိုထားခဲ့ပါလို့ပြောပါတယ်ဦးတိတ်ခွန်ရဲ့အမူအရာကြောင့်မောင်တက်တယ်လေရုတ်တရက်အလုံးမဲ့အံ့ဩပြီးဟာဦးတိတ်ခွန်ခမည်းပါတွေပြောနေရလဲခမည်းနဲ့ကျုပ်နဲ့ဘာမှမတော်စပ်ဘူးကျုပ်ကခမည်းရဲ့သားမဟုတ်ဘူးလို့ဟစ်ပါတယ်ဦးတိတ်ခွန်ကတော့မောင်တက်တယ်စကားကိုမကြားဟန်ပြူပြီးသားရဲ့ဘာမှမကြောက်ပါနဲ့ဟောရီကလူကြီးတွေကငါသားကိုအန္တရာယ်ပြုမှာမဟုတ်ပါဘူးလို့ပြောပါတယ်ဒီနောက်တော့ဓမြခေါင်းဆောင်လည်းဦးတိတ်ခွန်နဲ့မောင်တက်တယ်ကိုကြည့်ပြီးဟဲ့လူတွေအချိန်မရှိဘူးကွကျုပ်တို့သွားကြမယ်အလွမ်းတယ်မနေနဲ့ပလိတ်ကိုတိုင်လားဒေါ်လာလောက်ရင်တော့မနေ့ပြန်မှာခမရိုရဲ့သားကိုတနည်းနည်းနဲ့ပြန်ပို့ပေးလိုက်မယ်လို့ဆိုကမောင်တက်တယ်ကိုချုံအောင်ပြီးပွဲရုံအောက်ထဲသို့ခေါ်ဆောင်သွားပါတယ်ဒီနောက်တော့မောင်ရီကိုကပွဲရုံရဲ့အနောက်မှာရှိတဲ့ကန်းနာစိတ်ကိုတွန်းထိုးခေါ်ဆောင်သွားပါတယ်မောင်တက်တယ်လည်းလူစိုးများရဲ့လက်ထဲကနေရုန်းကန်နေပြီးကျုပ်ကိုလွတ်လွတ်စမ်းပါခမရူမှားနေပြီကျုပ်ကဦးတိတ်ခွန်နဲ့ဘာမှမတော်စပ်ဘူးဗျခမရူမှားနေပြီလို့အော်ဟစ်ပြောဆိုပါတယ်ဒါပေမဲ့ဓမြခေါဆောင်ကတော့မောင်တက်တဲ့စကားကိုကြားဟန်မပြုဘဲတပံပေါ်ကိုတွန်းထိုးပြီးတော့တင်ပါတယ်မောင်တက်တဲ့တပံပေါ်ကိုရောက်တဲ့အခါဓမြတွေကမြစ်လေကိုတရွရွလှော်ခတ်သွားပါတော့တယ်တပံမြစ်လေကိုရောက်တဲ့အခါမှာတော့ဓမြများလက်ကနေရုံးကန်တာအချီးနှီးပင်မမအောင်တည်တာကြောင့်မယုံကန်တော့ပဲငြိမ်သက်စွာလိုက်ပါခဲ့ပါ रे မောင်တက်တယ်ကဦးတိတ်ခွန်ရဲ့ထူးခြားတဲ့အပြုအမူကိုပြန်လည်စဉ်းစားဆင်ခြင်ပြီးရနောက်
ကျွန်တော်ရဲ့လူကြီးကိုမြေချောင်းတိုင်းတရွေ့ရွေ့တိုက်ဆင်ကိုခေါ်သွားမှသိလို့တွေ့ရတာတိုက်ဆင်ကိုလူစိုးတွေခေါ်သွားမှစိုးရိမ်တာနဲ့ငါ့ကိုသူ့တားဟန်ဆောင်ပြီးလက်ထဲအတင်းထည့်လိုက်တာပဲအတော်ရုပ်မာတွေလူကြီးပဲလို့မချေမချမ်းရေရွံ့နေပါတယ် သမ्या တွေကတော့သူတို့ရဲ့လေကိုမြေချောင်းတိုင်းတရွေ့ရွေ့လှောက်ခတ်သွားပါတယ်အတန်းချောင်းလှောက်ခတ်သွားပြီးရင်နောက်လူသူကင်းရှင်းတဲ့ကန်းစက်တနေရာမှာတန်ပန်ကိုရန်နားလိုက်ပါတယ်အဲ့ဒီနေရာရဲ့အနီးမှာတဲငယ်လေးတစ်လုံးကိုတွေ့ရပါတယ်သမ्या တွေကမောင်တက်တယ်ကိုတဲငယ်စီတို့တွန်းထိုးခေါ်ဆောင်သွားပါတယ်မောင်တက်တယ်လည်းသမ्याများကိုကြည့်ပြီးဟာဟဲ့လူတွေခမ्याတို့အလင်ခံရပြီဗျကျုပ်ကမြတ်သုံးကောင်
sakao namo we me tenge li dlong go kho saung da bare di ka maung tin de ga khamya ru alain khan ya bi lo chou pyo da te cha na thong chou ga u dai kwan ye ta ma hou phu lo pyo lai bare di ro de mya khaw saung le maung tin de ye mina go a te cha chi lai bi khaw ta sat sat nyai ga min ga u dai kwan ye ta yin ma hou phu so da go pwae yong ma ga de ga ngar lo ti bare da ba me u dai kwan ye ta yin go တစားခံအဖြစ်ဖန်ခေါ်လာမယ်ဆိုရင်သူတို့ကြောက်ကြံကပ်ပြီးပလိတ်ကိုတိုင်မှာစိုးရင်လည်းဒါကြောင့်မင်းတို့သူ့ရဲ့သားမဟုတ်မှန်းသိရတဲ့တစားခံအဖြစ်ဖန်ဆီးခေါ်ဆောင်လာခဲ့တာပဲလို့ပြောပါတယ်။မောင်တစ်တယ်လည်းဓမြခေါင်းဆောင်ရဲ့မျက်နှာကိုအံ့ဩတဲ့ဟန်နဲ့ကြည့်ပြီးဒီလိုဆိုရင်ခမည်းတော်ကကျုပ်ကိုဘယ်တော့ပြန်ပို့ပေးမှာလဲလို့မေးလိုက်ပါတယ်။ဓမြခေါင်းဆောင်လည်းတဟားဟားချီမောပြီးမင်းတို့ပြန်ပို့မပေးတော့ဘူးကွာငါတို့ရဲ့အဖွဲ့မှာမင်းတို့လိုရာခိုင်းစေရမယ်လို့ပြောပါတယ်။တမန်ခေါဆောင်ရဲ့စကားကြောင့်မောင်တစ်တယ်လည်းအလုံးမဲ့မခံချင်းမခံတာဖြစ်သွားပြီးဟဲ့လူတွေဒီလိုတော့မတရားမလုပ်နဲ့ဗျာခမားတို့လူမျိုးမဟုတ်တာလုပ်တဲ့လူတွေကိုကျုပ်ကထမင်းချက်မကျွေးနိုင်ဘူးလို့ပြောပါတယ်ဒီကတမန်ခေါဆောင်ရဲ့တပည့်တယောက်ကမောင်တစ်တယ်ကိုမကြေမချမ်းမူရနဲ့ကြည့်ပြီးဒီကောင်မှတ်လောက်သားလာအောင်လို့နည်းနည်းဆုံးမလိုက်မှဖြစ်မယ်လို့ပြောပါတယ်တမန်ခေါဆောင်ကတော့လက်ကပြလိုက်ရင်ဒီကောင်လေးကမင်းတို့ထင်တယ်လို့မျိုးကြောက်ရွံ့မဲ့ကောင်မဟုတ်ဘူးကွာဘာလို့လဲဆိုတော့သူ့မှာတတိရှိပုံရတယ်စူးစမ်းကြည့်စိလဲအပြည့်ရှိတယ်ငါတို့ဓမြတိုက်နေတဲ့အချိန်မှာအမောင်တွေကနေပြီးတော့တစ်ချိန်လုံးဓမြတိုက်တာကိုစူးစမ်းတဲ့အကြည့်နဲ့ကြည့်နေတယ်နည်းနည်းလေးမှကြောက်ရွံ့တဲ့အမူအရာကိုမတွေ့ဘူးသူ့ကိုငါတတိထားမိတာနည်းနည်းတော့ကြာပြီလို့ပြောပါတယ်ဒီတော့မောင်တင့်တယ်ကဓမြခေါဆောင်ကိုကြည့်ပြီးဟဲ့လူကျုပ်ဘယ်တော့ပြန်လှုပ်ပေးပါလဲမမြန်ပြောပြလို့မေးပါတယ်ဒီတော့ဓမြခေါဆောင်ကပြန်ပူပေးပါမယ်ကွာဘာမှမပူပါနဲ့လောလောဆယ်တော့ငါတို့ရဲ့အဖွဲ့မှာဧည့်သည်တော်တယောက်အနေနဲ့အေးအေးချမ်းချမ်းနေထိုင်နိုင်ပါတယ်ငါတို့ကဓမြလူကိုမတက်တာလို့သာလှုပ်ရှားတယ်ဆိုပေမဲ့အပေါ်စားဓမြတော့မဟုတ်ဘူးကွာဓမြတိုက်လို့ရတဲ့ဥစ္စာပစ္စည်းတွေကိုတိုင်းပြည်လွတ်လပ်ရေးအတွက်အသုံးချတဲ့လူတွေကိုလှူဒန်းလေးရှိတယ်ငါတို့ဓမြတိုက်တဲ့လူတွေကလည်းမရှိစင်းရဲသားတွေမဟုတ်ပါဘူးစည်းစိမ်ဥစ္စာနဲ့ပြည့်စုံတဲ့ဒနာရှင်တွေကဓမြတိုက်လေးရှိတယ်လို့တည်ကြည်ခံရတဲ့အမူအရာနဲ့ပြောပြပါရယ်ဒီကားမောင်တက်တယ်ကဓမြခေါဆောင်ရဲ့စကားကိုမနှစ်သက်တာကြောင့်ခေါင်းခါရမ်းလိုက်ပြီးဘာပဲဖြစ်ဖြစ်ဗျာဓမြကဓမြပါပဲခမရတို့ကြောင့်သူတပားမျက်ရည်ပေါက်ကြီးငယ်ကြပြီးတော့ကိုစင်းရဲ့စိတ်စင်းရဲ့ဖြစ်ရမယ်ဥဒိတ်ခွားကြီးနေရာမှာစဉ်းစားကြည့်စမ်းပါဒီလိုမျိုးစည်းစိမ်ဥစ္စာတွေနဲ့ကြွဲဝအောင်လို့သူ့ရဲ့ဘဝတစ်ချောင်းလုံးကျိုးစားပန်းစားငွေရှာခဲ့ရတယ်အခုတော့သူရှာခဲ့ရသမျှကိုခမားတို့ကတညာထဲနဲ့အပိုင်သိမ်းယူလိုက်တယ်ခမားတို့ရဲ့လောက်ရတွေကဥဒိတ်ခွန်ကြီးကိုယူတော့သွားစေနိုင်ရောက်တယ်လို့ပြောပါတယ်သမျှခေါဆောင်လည်းမောင်တင့်တယ်ကိုသဘောကျတဲ့ဟန်နဲ့ကြည့်ပြီးမင်းကဘယ်ဆိုးလို့လဲကွာအမှန်တရားကိုပြောရတဲ့တတိရှိတာပဲဒါပေမဲ့အမှန်တရားဆိုတာလူတွေရဲ့သတ်မှတ်ချက်ခံယူချက်တွေသာဖြစ်တယ်ကွာအမှန်အမှားဆိုတာတကယ်အရှိအနေနဲ့တော့မရှိဘူးဒါပေမဲ့လူတွေသတ်မှတ်ထားတဲ့အနေထားနဲ့တော့ရှိတယ်။မှားတယ်မှန်တယ်ဆိုတာလူတွေရဲ့သတ်မှတ်ချက်ခံယူချက်သာဆိုတာကိုပေါ်လွင်လာအောင်လို့ဥပမာအနေနဲ့ပြောရရင်ဘာသာတိုင်းကသူတစ်ပါးရဲ့အသက်ကိုတတ်တာမကောင်းဘူးလို့ဖော်ပြထားတယ်။ဒါပေမဲ့မိမိနေတဲ့တိုင်းပြည်ကိုရန်သူတွေပတ်လည်ဝိုင်းနေပြီဆိုပါတော့သူတစ်ပါးအသက်ကိုတတ်ရင်ငရဲကြည့်မယ်ဆိုပြီးဒီတိုင်းထိုင်ကြည့်နေကြသလား။လူရင်ကျေးတွေရဲ့ကဘာမှာတော့လူသက်မှုတမှုဖြစ်ရင်အလုံးမဲ့ကြောက်ဖို့ကောင်းတယ်။ဒါပေမဲ့လူရိုင်းနေတဲ့ဒေသရောက်ရင်တော့လူတက်တာကဘာမှပြောပါလောက်စရာမရှိဘူးဒီသဘောတရားကိုကြည်ချင်းအဖြစ်မှားတယ်မှန်တယ်ဆိုတာလူတွေရဲ့သတ်မှတ်ချက်ခံယူချက်တွေသာဖြစ်တယ်ဆိုတာပေါ်လွင်လာလိမ့်မယ်မင်းက
ငါတို့ဓမြတိုက်တဲ့ကိစ္စကိုမှားတယ်ဆိုပြီးတော့ဝေဖန်တယ်။ဒါပေမဲ့လူရင်ချင်းမျက်နှာဖုံးတွေတက်ထားပြီးတော့ဓမြတိုက်နေတဲ့လူတွေလည်းအများကြီးရှိတယ်ကွ။အင်္ဂလိပ်တနအီထဲမှာအင်္ဂလန်မြေကရှားဝူတော်ကြီးထဲမှာ Robin Hood ကမျိုးသားရွာသားတွေစီကနေစီစဉ်ဥစ္စာတွေကိုဓမြတိုက်ယူပြီးဆင်းရဲသားတွေကိုပြန်ပြီးခွဲယူပေးခဲ့တယ်လို့ဆိုထားတယ်။ Robin Hood ရဲ့လောက်ရက်ကိုသူတို့အင်္ဂလိပ်တွေအားလုံးကချီးမွမ်းကြတယ်။ရောဘင်ဟုဒ်ဟာ လူဖိုးတန်တရားလို့ဆိုကြတယ်။ဒါပေမဲ့ဒီနေရာမှာတော့ဌာနရှင်တွေစီကနေဓမြတိုက်ပြီးတိုင်းပြည်လွတ်လပ်ရေးအတွက်လှူဒန်းနေတဲ့ငါတို့လိုလူတွေကိုမကောင်းမှုဒုစရိုက်လုပ်တဲ့သူတွေဆိုပြီးရှုံချခြင်းကြတယ်။ဒါကြောင့်အမှန်တရားဆိုတာကြည့်တဲ့လူရဲ့သဘောထားနဲ့ပဲသက်ဆိုင်တယ်လို့ဆိုကြောင်းပြောပါတယ်။ပေါင်းထစ်တယ်လေဓမြခေါင်းဆောင်လူကြီးရဲ့စကားကြောင့်အလုံးမဲ့အံ့ဩသွားပါတယ်။ဓမြကြီး
ပြီးအမှန်တရားရဲ့အကြောင်းတွေကိုဆက်လက်ဆွေးနွေးနေမိပါတယ်။ဓမြကောင်းဆောင်ကညံပညာနဲ့ပြည့်စုံသူဖြစ်ပြီးမောင်တင့်တဲ့ကိုအတွေးခေါ်ထပ်တနာနဲ့ဆိုင်တဲ့စကားများဟုသာပြောဆိုနေပါတယ်။စိတ်နဲ့ပတ်သက်ပြီးဒီမှာကောင်းလေမင်းကိုစိုးမိုးအုပ်ချုပ်နေတဲ့ဧကရိပ္ပယံတပါးရှိတယ်။အဲဒါကတော့မင်းရဲ့စိတ်ပဲ။စိတ်ကိုယဉ်ကျေးအောင်စုံမဖို့အတွက်အလုံးမဲ့ခတ်တယ်။ ရင်ကျေးဖို့အတွက်အတင်းအဓမ္မဖိနှိပ်ချုပ်ချယ်ပြီးစုံမလို့မရဘူး။အဲဒီလိုစုံမလိုက်ခြင်းဟာစိတ်ရဲ့သဘောကိုတိုက်ခိုက်တဲ့အရာရောက်တယ်။တကယ်တော့တဘာဝဆိုတာအတိုင်းမသိကြီးမားတဲ့စွမ်းအင်နေအများကြီးရှိတယ်။တဘာဝကိုတိုက်ခိုက်ရင်တော့တံပြန်တက်ရောက်အားရဲ့နေရာမှာအရာတဘာဝကြီးကလည်းပြန်လဲတိုက်ခိုက်တတ်တယ်။အဲဒီအခါမှာစိတ်ကယဉ်ကျေးအောင်စုံမတဲ့နေရာမှာအတင်းအဓမ္မ ဖိနှိပ်ချုပ်ချယ်တဲ့နေ့ကအဆုံးရောက်တဲ့နေ့ပဲလို့ပြောတော့မောင်တင့်တဲ့ကစိတ်ဝင်စားပြီးဒီလိုဆိုရင်ယဉ်ကျေးအောင်ဘလို့ဆုံးမရမလဲလို့မေးပါတယ်။ဒီကတမရခေါဆောင်ကစိတ်ကိုယဉ်ကျေးအောင်ဆုံးမခြင်းတော့အဆုံးမရောက်တဲ့နေ့လန့်တွေကိုအသုံးပြုရမယ်ကွာ။အလဲလက်ကြမှာဖြစ်မယ်။စိတ်ဆိုတာကထိန်းချုပ်ထားလို့မရဘူး။လှုပ်ပေးထားလို့လည်းမရဘူး။စိတ်ရဲ့ဆုံးမမှုတွေကိုသိနေဖို့ပ
ဆောင်လူကြီးနဲ့စကားပြောဆိုပြီးတဲ့ငယ်လေးထဲမှာပဲအချိန်ကုန်ခဲ့ပါတယ်။ခေါင်းဆောင်လူကြီးရဲ့တပည့်တွေကအနီးနားမှာရှိတဲ့ရွာများကိုတက်ပြီးအစားအသောက်များရှာဖွေခြင်းပတ်ဝန်းကျင်ကိုလေ့လာခြင်းများပြုလုပ်ကြပါတယ်။သုံးရမြောက်တဲ့နေ့မှာဓမြခေါင်းဆောင်လူကြီးက "Gain မင်းတို့ငါတို့ပြန်ပို့ပေးတော့မယ်။ပလိတ်တွေကအရေးချင်းမရှိတဲ့အတွက်ငါတို့ရဲ့နောက်ကိုခြေရာခံပြီးမလိုက်လာနိုင်ဘူး။မင်းကိုပြန်လှုပ်ပေးခဲ့ရင်ပလိတ်တွေကတော့စစ်မေးမှတိချရဲ။ဒီလိုမေးရင်မင်းဘလို့ပြောမှလဲလို့မေးပါတယ်။ဒီကမောင်းတင်တဲ့ကပလိတ်တွေစစ်မေးရင်တော့ခမရတို့ရဲ့အကြောင်းကိုအမှန်တိုင်းပြောပြရမှာပဲ။ကျုပ်ကအမှန်တရားကိုပဲမြန်လို့တယ်လို့ပြောလျာဓမြခေါင်းဆောင်လူကြီးကသဘောကျတဲ့ဟန်နဲ့ရှင်းပေါ်ပါတယ်။မင်းဘလောက်ပဲအမှန်တိုင်းပြောနေပါစေပလိတ်တွေကငါတို့ရဲ့နောက်ကိုခြေရာကောက်လို့မရတာတိချရဲ။ပလိတ်တွေလောက်မှမလဲရင်လေငါတို့ဓမြအလုပ်ကိုမလုပ်ဘူးလို့ပြောပါတယ်ဒီလိုနဲ့ညနေစောင်းတဲ့အခါဓမြတွေကမောင်တက်တွေကိုတပန်စိတ်စီကိုခေါ်ဆောင်သွားပြီးတော့တဖက်ကန်းအောင်ပို့ဆောင်ပေးပါတယ်မောင်တက်တွေလည်းကြီးမြတ်နိုင်ကမ်းပကိုပြန်လည်ရောက်ရှိလာတဲ့အခါတရုတ်ကြီးဥဒိတ်ခွဲရဲ့မြောက်သုံးကောင်ပွဲရုံကိုဥတီပြီးတော့ရှောင်းလန်းခဲ့ပါတယ်မောင်တက်တွေကတရုတ်ကြီးဥဒိတ်ခွဲရဲ့အကောက်ကျန်တဲ့ပြုမှုကိုပြန်လည်သတိရပြီးပြန်လာခြင်းစိတ်တော်မရှိပါဘူးမြောက်သုံးကောင်ပွဲရုံကိုရောက်တော့အရင်တိုင်းပွဲရုံဟာလဲပတ်နေစေပဲဖြစ်ကြောင်းတွေ့ရှိရပါတယ်။မောင်တက်တွေကိုမြင်တဲ့အခါပွဲရုံအလုပ်သမားတွေကတန်တော်အော်ဟစ်ပြီးအနီးနားကိုဝိုင်းအောင်လာကြပါတယ်။ဒီခိုက်မှာပဲအပေါ်ထက်ကနေဦးတိတ်ခွန်ကြီးကကမန်းကရန်ဆင်းလာပြီးဟဲ့ကောင်မင်းလူစိုးတွေလက်ကလွတ်ပြီလား။ဓမြတွေဘာမှလဲငါ့ကိုပျော်စံလို့ကမန်းကရန်မေးပါတယ်။ဒေါ်ချင်မူကြီးကလည်းတင့်တယ်ရဲ့အနီးကိုရောက်ရှိလာပြီးဓမြများနဲ့ပတ်သက်တဲ့အကြောင်းအရာများကိုမေးမြန်းပါတယ်။မောင်တက်တယ်လည်းတပင်းကိုချပြီးဓမြတွေကကျုပ်ကိုကြီးမြတ်နိုင်ကန္နာအနီးကတဲငယ်လေးကိုခေါ်သွားတယ်။အဲဒီနေရာမှာ၃ရက်လောက်ချုပ်ထားပြီးတော့ဒီကနေ့ညနေမှာဒီဘက်ကန်းကိုပြန်ပို့ပေးပါတယ်လို့ပြောပါတယ်။ဦးဒိတ်ခွန်ကြီးလည်းလက်သီးလက်မောင်းတန်းပြီးတော့ဒီလိုဆိုရင်တော့ပလိတ်တွေကိုခေါ်ပြီးဓမြတွေရှိတဲ့နောက်အမြန်လိုက်မှဖြစ်မယ်။မင်းငါတို့လမ်းညွှန်ပေးနိုင်မလားလို့မေးပါတယ်။ပေါင်တင့်တယ်လေခေါင်းကိုညှိလိုက်ပြီးကျုပ်လမ်းညွန်ပေးနိုင်ပါတယ်ဒါပေမဲ့ဓမြတွေကအင်မတန်ပါနေပြီးအတွေ့အကြုံရှိပါတယ်ခမရအတွက်အချိန်ကုန်လူပန်းဖြစ်မှသိချရတယ်လို့ပြောလိုက်ပါတယ်
ဦးဒေကွမ်ကြီးကတော့သူ့ရဲ့ပစ္စည်းများဆုံးရှုံးသွားတာကြောင့်အခဲမကြေနိုင်သေးပဲတတိယဆုပ်ကဘာပဲဖြစ်ဖြစ်ပလိတ်တွေကိုခေါ်ပြီးအဲ့ဒီနေရာကိုသွားရမယ်။ဓမြတွေကိုမိအောင်ဖမ်းရမယ်။ငါ့ရဲ့စီစဉ်ဥစ္စာတွေဓမြတွေစီမှာအများကြီးပါသွားတယ်။ဒီပွဲုံကြီးဆက်ပြီးတော့လဲပတ်နေနိုင်တာငါ့ရဲ့ရောက်ခမကြီးစီကပတ်စံတွေချေထားလို့ပဲလို့အော်ဟစ်ပြောဆိုပါတယ်။ဒီနောက်တော့မောင်တင့်တဲရဲ့လမ်းပြခေါ်ဆောင်မှုကြောင့်ဓမြများပုန်းခိုတဲ့နေရာကိုရောက်ရှိခဲ့ကြပါတယ်။အဲ့ဒီနေရာကိုရောက်တော့ဓမြများရဲ့အရေးအယံကိုတော့မမြင်ရတာကြောင့်သူတို့အားလုံးစိတ်ပြက်လက်ပြက်နဲ့ပြန်လာခဲ့ရပါတယ်မြောက်သုံးကောင်ပိုင်ရှင်ဦးဒိတ်ကွမ်ကြီးလည်းအဲ့ဒီအချိန်ကစပြီးတော့စီးပွားရေးကြဆင်းခဲ့ကတဖြည်းဖြည်းစင်းရဲမွဲတေတဲ့အဆင့်စီတို့ရောက်ရှိခဲ့ပါတယ်ဘလို့ပဲဖြစ်ပါစေမောင်တစ်တဲကတော့ဦးဒိတ်ကွမ်ရဲ့မြောက်သုံးကောင်ပွဲရုံမှာခိုင်းတဲ့အလုပ်များကိုတာဝန်ခြေပုံစံလုပ်ဆောင်ပေးခဲ့ပါတယ်ဒီလိုနဲ့ပဲမောင်တစ်တဲဟာမြောက်သုံးကောင်ပွဲရုံမှာရက်လာရှိကြစွာနေထိုင်ရင်းနဲ့ပြက်ကရင်ကိုလှမ်းကြည့်မိတဲ့အခါမှာတော့သူ့ရဲ့မွေးစားဖခင်ဦးရအောင်ကြီးမကြခင်ရောက်ရှိလာတော့မယ့်ရက်ကိုနီးကပ်လာပြီဖြစ်ကြောင်းသိလိုက်ရပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာပလင်းမယောင်နဲ့ရွှေကိုရံတော်ဆိုတဲ့ဝိတုဇလံအပိုင်း၃ကိုတော့ဒီနေရာမှာခေတ္တရန္နာခွင့်ပြုပါအပိုင်း၄ကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နဲ့ပြီးစောင့်မျှော်အားပေးနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ